မင်္ဂလာပါအခရာတက်ဖြစ်ပါတယ်ဆိုတော့ရုံသုံးကြောင်းသုံးမှုအတွက်ဒါ laptop တစ်လုံးကိုရှာနေတယ် slim and lightweight လည်းဖြစ်ကြမယ် performance ဘိုင်းမှာလည်းအလုံးစုံအဆင်ပြေရမယ် display ဘိုင်းနဲ့ entertainment ဘိုင်းအတွက်လည်းအဆင်ပြေရမယ်ပြောရရင် all rounder အဆင်ပြေတဲ့ office laptop တစ်လုံးကိုရှာနေတယ်ဆိုရင်တော့ဒီ video ကသင်အတွက်ပါပဲဆိုတော့ကျွန်တော်ဒီနေ့မိတ်ဆွေတို့အတွက် review လုပ်ပေးခြင်းနဲ့ laptop လေးတစ်လုံးကတော့ဒါ Lenovo ကနေပြီးတော့အသစ်ထွက်ရှိထားတဲ့ Lenovo IdeaPad Slim 5i ဆိုတဲ့ laptop လေးပဲဖြစ်ပါတယ်ဒီနောက်ဒီဇိုင်းမိုင်းလေးနဲ့ဆက်လိုက်ကြအောင် Lenovo Idea Pad Slim 5i က16လက်မရဲ့16လက်မရဲ့ဆိုပြီးတော့ screen size 2မျိုးနဲ့လာတယ်ဆိုတော့ကျွန်တော်ဆီမှာရောက်နေတာကတော့ဒါ16လက်မအလုံးပေါ့ပေါ့ပါပါနဲ့ကျွန်တော်ရုံသုံးမှုအတွက်ဆိုရင်တော့16လက်မကအဆင်ပြေတယ်ဆိုတော့တည်ရတာလည်းလွယ်ကူတယ်ဆိုတော့ရုံသုံးဒီ Acer တွေပါဒီသုံးမှုအတွက်ဒီ screen size ကြီးကြီးလိုအပ်တယ်ဆိုရင်လည်း16လက်မဟိုရွေးလို့ရတယ်ဆိုတော့16လက်မအလုံးမှာတော့ဒီကျွန်တော် number pad လေးကျွန်တော်အောက်ဖက် keyboard မှာပါတယ်ပေါ့ဆိုတော့ကျွန်တော်ဆီရောက်နေတဲ့အလုံးကတော့ dark blue အရောင်ဆိုတော့ color ဘိုင်းမှာလည်းဒါတည်တည်ငြိမ်ငြိမ်နဲ့ရှင်းရှင်းလင်းလင်းပဲဘော်ဒီဘိုင်းမှာတော့ဒါ matte version နဲ့ plastic version ဆိုပြီးတော့နှစ်မျိုးရှိရလို့သိရတယ် matte version အတွက်ကိုတော့ aluminum matte ကိုသုံးပေးထားတယ် aluminum အပိုင်းကိုတော့ဒါ body keyboard cover လုပ်ပေးထားတယ်အပိုင်းရဲ့ဒီ laptop တစ်ခုလုံးရဲ့အောက်ဖက်အပိုင်းရဲ့မှာထည့်ပေးထားတယ်ဒီ screen ရဲ့နောက်ကျောဘက်အပိုင်းကိုတော့ plastic ကိုပဲသုံးပေးထားတယ်ဆိုတော့ body ကမာမာနဲ့အကျန်းခံမဲ့ပုံစံမျိုးဖြစ်တယ်ဆိုတော့ screen ကိုဖွင့်တဲ့နေရာမှာလက်ကင်မှုအတွက်ကိုဒီမှာ line လေးတစ်ခုထည့်ပေးထားတယ်ဆိုတော့လက်တစ်ဖက်ထဲနဲ့ပဲ screen ကိုဖွင့်လို့ရတယ် laptop ကိုကျွန်တော်ပိတ်ထားတဲ့အနေထားဒါမှမဟုတ်ရင်ကျွန်တော်နောက်ဘက်ကကြီးလိုက်မယ်ဆိုလို့ရှိရင် Lenovo logo လေးကိုဒီဘက်ဖက်ထောင်လေးမှာထည့်ပေးထားတယ်ဆိုတော့ကျွန်တော်လုံးဝအရှင်ပဲ Lenovo ရဲ့ idea pad design ကိုကြိုက်တဲ့ထဲမှာအဲ့ဒါတွေလည်းပါတယ်ဘာမှရှုပ်ရှုပ်ထွေးထွေးရှိမနေဘူးဒီ screen ကိုဖွင့်လိုက်မယ်ဆိုလို့ရှိရင်လည်းဒီအပေါ်က logo နဲ့တစ်ဆက်တည်းအောက်ဘက်ဒီ keyboard နေရာလေးမှာလည်း Lenovo logo လေးတစ်ခုကိုထပ်တွေ့ရမယ်ဆိုတော့အောက်ဘက်မှာတော့ဒါ fan တွေထွက်ဖို့လေထွက်ဖို့အတွက်အပေါက်လေးတွေပါမယ်သူရဲ့အထူက 16.9mm အထူသာရှိပြီးတော့ plastic version မှာတော့ 1mm ပဲပို့ပြီးတော့ထူသွားမယ်လို့သိရတယ်ဆိုတော့တည်သွားလည်းအဆင်ပြေပြီးတော့ပုံမှန်ရုံသုံး laptop တွေထပ်ပို့ပြီးတော့ပေါ်ပါပါတယ်ဆိုတော့သူရဲ့အလေးချိန်ကလည်း 1.46kg ပဲရှိတာဆိုရင်တော့ကျွန်တော်ပေါ်ပေါ်ပါပါပဲအရောင်တွေအနေနဲ့ကတော့ cloud gray ရဲ့ ambass blue ရဲ့ violet ဆိုပြီးတော့အရောင်၃ယောက်နဲ့ရွေးချယ်လို့ရမယ်သူရဲ့ keyboard ကတော့ကျွန်တော်နှိပ်ကတော့ပျော့ပျော့ပြောင်းပြောင်းနဲ့တောက်လျှောက်စာရိုက်ဖို့အတွက်ဆိုရင်တော့တောင်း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 ဖြစ်စေမယ် key တွေကလည်းကျွန်တော်တို့အရင်မကြည်လွန်းသလိုအရင်လည်းသေးမနေပါဘူးဆိုတော့လက်နဲ့အနေတော်ပဲကျွန်တော်တို့ဒါ left size ပြေးတဲ့အပြည့်ဖြစ်နေတဲ့ဒူတောင်မှပဲဒီ keyboard ကရိုက်ကတော်တော်လေးကိုတောင်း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 ရှိတယ်ဆိုတော့ keyboard ရဲ့ backlight ကလည်းတော်တော်လေးမိုက်တယ်ဆိုတော့ key တစ်ခုချင်းစီကိုလည်းသေသေးချာချာရှင်းရှင်းလင်းလင်းမြင်ရသလိုအမှောင်ထဲမှာကျွန်တော်သုံးမယ်ဆိုရင်လည်းအလုပ်ဖြစ်တယ်14လက်မအတွက်ကတော့ဒါ compact size keyboard ဆိုပေမဲ့16လက်မ laptop အတွက်ကတော့ full size keyboard နဲ့လာတယ် dashboard ကတော့တကယ်ကိုไซจีจีကိုထည့်ပေးထားတာ full function နဲ့ဒီ multi touch ကို response ကောင်းကောင်းလုပ်ပေးတယ် screen ရဲ့ကျွန်တော်ကိုဘက်ဒီဘက်ကိုလည်း touch pad ကိုလက်ကိုလွှတ်เสียမှာလို့ပဲね mouse pointer ကိုရွှေ့လို့ရတယ်ဘေးဘက်မှာတော့ဒါ fingerprint sensor လေးပါတယ်ဆိုတော့ window ကို fingerprint နဲ့ login ဝင်လို့ရတယ်နောက်ထပ်ကတော့ဒါ IR camera နဲ့လည်း face lock in နဲ့ဝင်လို့ရသေးတယ်ဆိုတော့ဒါ login feature လည်းစုံအောင်ထည့်ပေးထားတယ်လို့ပြောလို့ရတယ်ကင်မရာဘိုင်းအတွက်ကိုတော့ဒါ full HD 1080p resolution ရှိတယ်ဒါကင်မရာကိုထည့်ပေးထားတယ် IR camera ဖြစ်တဲ့အပြင်ဒါ TOF sensor လည်းပါတယ်ဆိုတော့ facial recognition အတွက်ကော iris scanning အတွက်ကောဒါအသုံးပြုလို့ရတယ်ဆိုတော့ဒါ biometric locking အတွက်လည်းအလုပ်ဖြစ်တယ်လို့ပြောလို့ရတယ်ပုံထွက်ကတော့ဒါ work at နေတယ်မှာဆိုရင်ဒါအဆင်ပြေတယ်လို့ပြောလို့ရတယ် privacy shutter လည်းပါတယ်ပိတ်လိုက်တဲ့ဆိုလို့ရှိရင် auto response ဖြစ်ပြီးတော့ဒီကင်မရာကိုပါတစ်ခါတည်းပိတ်ပေးတယ်ဆိုတော့နောက်ထပ်ကင်မရာပွင့်နေတယ်ဆိုရင်လည်း detect ဖြစ်ဖို့အတွက်မီးလေးတွေပါလာတယ် video call တွေအတွက်ကင်မရာရဲ့အပေါ်ဘက်မှာ dual mic လည်းပါတယ် meeting နေတဲ့ဒါ video call တွေအတန်ကောင်းကောင်းဖန်ပေးနိုင်တယ်။ port တွေအနေနဲ့ကတော့ဒါ fully function ဖြစ်တဲ့ USB 3.2 type C နှစ်ပေါက်ပါတယ်။ power delivery 3.0 data transfer နဲ့ display port တွေအတွက်ပါအသုံးပြုလို့ရတယ်။ဆိုတော့နောက်ထပ်ကတော့ USB 3.2 နှစ်ပေါက်ပါတယ်။ဆိုတော့ HDMI တစ်ပေါက်နဲ့ micro SD card ထည့်ဖို့အတွက်တစ်ပေါက်ပါတယ်။နောက်ထပ်ကတော့ 3.5mm headphone jack လည်းပါတယ်ဆိုတော့ဒါ2024 laptop တစ်လုံးအနေနဲ့ကတော့ port တွေအစုံထည့်ပေးထားတာကိုတွေ့ရတယ်။ဘာမှကိုခြံထားခဲ့တာမျိုးမရှိဘူး။screen mount တော့လည်းကြာအောင် screen mount ကိုတော့ဒါ1920x1200 full HD resolution ရှိတဲ့ IPS panel ကိုသုံးပေးထားရဲ300 nit brightness က indoor ရော outdoor မှာသုံးဖို့အတွက်အဆင်ပြေတယ်ဒီ screen က anti glow နဲ့ဖြစ်တဲ့ဆိုတော့ဒီ display ကိုကြီးတဲ့အခါမှာမျက်စိအရင်ကြီးစိုးနေတာမျိုးဒီ brightness ကမျက်စိကိုဓာတ်ရိုက်လာပြီးတော့ထိတယ်ဆိုတာမျိုးမခံစားရပါဘူး low blue light လည်းဖြစ်တယ်ဆိုတော့ကြာကြာကြည့်နိုင်မဲ့ display မျိုးလည်းဖြစ်တယ် display က14လက်မပဲဆိုပေမဲ့ဒီ screen ရဲ့ဘေးနက်ဖက်က narrow bezel design နဲ့ဆိုတော့ဒါ full view experience ကိုအပြည့်အဝရတယ်ဆိုတော့ရဲ့အပေါ်ဘက်မှာလည်းဒါဘောင်လေးပါတယ်ဆိုပေမဲ့အရင်ကြီးထူမနေဘူးအောက်ဘက်ကလည်းအရင်ကြီးထူမနေဘူး logo လည်းဒီ screen ရဲ့အောက်ဘက်မှာမတွေ့ရဘူးဆိုတော့ display တစ်ခုလုံးခြုံပြီးတော့ကြည့်လိုက်မယ်ဆိုလို့ရှိရင်ဒါ screen ကအပြည့်ဖြစ်နေတယ်လို့ခံစားရတယ် entertainment ဘိုင်းအတွက်ကောဒါရုံပိုင်းကြောင်ပိုင်းလုပ်ငန်းသုံးနေတဲ့အတွက်ပါအဆင်ပြေမယ် display မျိုးလည်းဖြစ်တယ်
speaker ဘိုင်းအတွက်ကိုလည်း stereo speaker မှာ user facing design နဲ့ dual ရှိတဲ့ speaker နှလုံးကို keyboard ရဲ့ပြန်ဘေးတစ်ပတ်တစ်ချက်စီမှာနေရာချပေးထားတယ်။ laptop တွေရဲ့ speaker တို့လိုမျိုးအပေါ်ဘက် user နဲ့ direct ဖြစ်စေတဲ့နေရာမှာထားပေးထားတာက sound experience ကိုပို့ပြီးတော့ mic စီရလို့ထင်တယ်။ so high definition audio အသံထွက်တဲ့ Dolby audio satisfying လည်းဖြစ်တယ်ဆိုတော့အသံထွက်ပိုင်းကတော့သိပြီးတော့ပြောစရာမလိုပါဘူး။laptop pc တွေရဲ့အဓိကဖြစ်တဲ့ performance မှာလာပါပြီ idea best slim 5i model တွေကိုကျွန်တော်တို့ဒီ intel ရဲ့ 13th generation cpu တွေကိုသုံးမိထားတယ်ဆိုတော့အခုအလုံးကတော့ intel ရဲ့ core i5 13 40p ကိုသုံးမိထားတယ်ကိုစက်နှလုံး thread 16ခုနဲ့လုံးဝအကျန်းစားပဲဒီ slim 5i တွေက dedicated graphic မပါလို့ဒါကျွန်တော်ရုံသုံးကြောင်းသုံးအဖြစ်နဲ့ပြောတာ office သုံး laptop အတလုံးအတွက်ကတော့ performance ဘိုင်းအတွက်ကတော့ဒါရုံသုံးထပ်ပို့ပြီးတော့အဆင်ပြေလို့တော့ပြောလို့ရတယ်ဒီ up to 4.6 gigahertz clock speed နဲ့ဆိုတော့တကူရေသုံးရေရှည်သုံးဖို့အတွက်ကတော့ဒါ software တွေအားလုံးကို smooth ဖြစ်နဲ့ run လို့ရတယ် graphic ဘိုင်းကတော့ intel ရဲ့ iris xe graphic total 8K graphic နဲ့ဆိုတော့ဒါ heavy မဟုတ်တဲ့ engineering software တွေနဲ့ beginner video edit software တွေပါသုံးလို့ရတယ်ဆိုတော့ integrated graphic ဖြစ်တယ်ဆိုပေမဲ့အရင် series တွေထက်အစားရအများကြီးတိုးတက်လာပြီးတော့ total 8K ကတော့ကောင်းကောင်းကြီးလို့ဒါအသုံးချလို့ရတယ်လို့ပြောလို့ရတယ် RAM အနေနဲ့ကလည်း 16K LPDDR5 RAM ကိုသုံးမိထားတယ်ထပ်ပြီးတော့ upgrade လုပ်ဖို့အတွက် slot အပူတော့မပါပေမဲ့ဒါကတော့လုံလောက်တဲ့ပမာဏပါပဲဆိုတော့ storage အတွက်ကတော့ 1TB ရှိတဲ့ PCIe SSD ကိုသုံးမိထားတယ်ဒါ last generation ဖြစ်လို့လာတော့မသိ Lenovo ကဘယ်စေတနာတွေပုံနေလို့လာတော့မသိ specification ကတော့အပြစ်ပြောစရာမရှိပါဘူးConnectivity ဘိုင်းမှာလည်း Ethernet port ကတော့ဘေးအင်မပါဘူးဆိုပေမဲ့ Wi-Fi 6E နဲ့ Bluetooth 5.1 ကိုလည်းထည့်ပေးထားတယ်။ port တွေကလည်းစုံတယ်ဆိုတော့အဆင်ပြေပါတယ်။ battery ဘိုင်းအတွက်ကတော့ 56.6 watt-hour ရှိတဲ့ battery ကိုထည့်ပေးထားတယ်။ 1080p resolution ရှိတဲ့ video ကိုတောက်လျှောက်ဖွင့်ထားမယ်ဆိုရင်တော့မှပဲ up to 15.5 hour battery arc ခံတယ်လို့သိရတယ်။ဒါကလုံးဝ impress ဖြစ်စရာ battery life လို့ပြောလို့ရတယ်။ charging ဘိုင်းအတွက်ကတော့ 65 watt ရှိတဲ့ USB type C charging adapter တွေနဲ့အားပြန်ပြီးတော့သွင်းလို့ရမယ်။ဒီ adapter တွေကတော့ဒါ AC direct ဝင်တဲ့ဘက်ကတစ်ဖက်၊နောက်ကျွန်တော် USB type C ထွက်တဲ့ adapter တွေပါတဲ့ဘက်ကတစ်ဖက်။ Lenovo ကတော့ဒီ adapter တွေကိုဆက်ပြီးတော့သုံးနေတော့မယ်။ကျွန်တော် Lenovo ရဲ့ rapid charge boost နဲ့အားသွင်းမယ်ဆိုလို့ရှိရင်15 minute ထဲနဲ့အားအပြည့်ပြန်ပြီးတော့သွင်းလို့ရမယ်။ဒါတော့ battery life span ကိုတိုးစေတဲ့အတွက်အားမပေးပါဘူး။ပုံမှန်သွင်းမယ်ဆိုရင်တော့နှစ်နာရီလောက်နဲ့အားပြည့်ပြန်ပြီးတော့သွင်းလို့ရမယ်ကျွန်တော်ဒီနေ့ review လုပ်ပေးခဲ့တဲ့ laptop လေးကတော့ဒါ Lenovo ကနေအသစ်ထွက်ရှိလာတဲ့ Lenovo Idea Bud Slim 5i ဆိုတဲ့ laptop လေးပဲဖြစ်ပါတယ်ရုံသုံးကြောင်းသုံးတွဲ performance ကောင်းကောင်းနဲ့လည်းလိုချင်တယ် entertainment ဘိုင်းအတွက်လည်း perfect ဖြစ်တဲ့ laptop တစ်လုံးကိုရှာနေတယ်ဆိုရင်တော့ဒီ laptop လေးကိုကျွန်တော် recommend ကောင်းကောင်းပေးချင်ပါတယ်လို့ပြောရင်းနဲ့ပဲလေးရှိလို့ဆိုရင်တော့ဝယ်ချင်လားမဝယ်ချင်ဘူးလားဘယ်လိုသဘောရလဲကျွန်တော်တော့ကောင်းကန်နိုင်ပါနောက် video တစ်ခုမှတွေ့ပါမယ်